Coronavirus ကိုအလုံးတူကာဝေးအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေးချင်းငယ်များပြုလုပ်ပါအာဟာရပြည့်ဝတဲ့စားတောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာ Vito အိုင်နာကနေနေရပြန်မဲ့သူတွေကိုကိုဗစ်ကင်းကြောင်းလက်မှတ်ထောက်ထားတဲ့တူတွေလောက်ကရောင်းချနေရဆိုတဲ့သတင်းတွေရစုံစမ်းဖော်ထုတ်ရေးဥပိုးတိုက်တွန်းထားတဲ့အကြောင်းအိုင်နာမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးဝင်းမောင်ကပြောပါတယ်ဒီလိုသတင်းတွေကြားနေရတာဟာကိုဗစ်ပထမလိုင်းတွေကဖြစ်တယ်လို့လည်းဆိုပါတယ်ဒါကြောင့်ရဲတပ်ဖွဲ့မြို့နယ်ထရုံးနဲ့ကျန်းမာရေးဘက်ကတာဝန်ရှိသူတွေနဲ့အစည်းအဝေးလုပ်ခဲ့ပြီးစုံစမ်းရေးဥပိုးတိုက်တွန်းထားတယ်လို့ပြောပါတယ်ကျွန်တော်တို့ကတော့လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဟိုတက်ဆက်ရဟလာဖေအုပ်တို့ရေစခန်းတို့ရေတပ်ဖွဲ့တို့နောက်တခါကျမ်းမာရေးတို့ကိုခိတိရောက်တာကိုသိစစ်ပြီးရောဟလာဟိုဟာဖြစ်တဲ့ဆိုရင်ဟိုတွေ့ရှိတယ်ဒီလိုလုပ်နေတာတွေ့ရှိတယ်ဆိုရင်တော့ရေးယူဆောင်ရွက်ဖို့ကျွန်တော်တို့ပြောထားပါတယ်ကိုဗစ်ကင်းကြောင်းလက်မှတ်တူလောက်တာဟာပြည်သူတွေတွေ့ရောနိုင်ငံတွေ့ပါဆိုးကျိုးတွေရှိနိုင်ပြီးရောဂါကူးစက်ပြန့်နှံ့မှုကလည်းဖြစ်နိုင်တယ်လို့ဦးဝင်းမောင်ကပြောပါတယ်ပြည်သူလူထုအနေနဲ့ဒီလိုက်တာရကနေပြီးတော့ရေကောင်ကနေပြီးတော့ဟာလာကိုယ့်ဒေသတွေပြန်ကြပြုကြတယ်ဆိုတာကတော့ဟိုပုံမှန်လည်းပြောရင်ဒါလူတွေရဲ့သဘောတဘာဝအရဒါကတော့တော့လာမယ်ကိုယ့်ဒေသခီးတော့မယ်ဒါတော့ဟိုရှိမှာပဲတိုးတော်လေးပဲကျွန်တော်အထူးမြစ်တာရခင်တင်တာကကို့မှာတကယ်ပိုးရှိမရှိဟလာနိုင်ငံတော်ကသတ်မှတ်ချက်ကျမရေဝန်ကြီးဌာနကထုတ်ပြန်ထားတဲ့စီကန်းချက်တွေနဲ့အညီတကယ်ဟိုမြို့နယ်မှာရှိတဲ့ကျမရေဌာနဟလာဟိုဖေးရုံစေကန်းတွေမှာတကယ်စစ်ဆေးနိုင်တဲ့နေရာတွေမှာတကယ်စစ်ဆေးပြီးအမှန်တကယ်အဖြစ်ဟလာမမကန်ကန်ရရှိမှသာလျှင်ဒီလိုထောက်ခံချက်ဟိုမမကန်ကန်ကိုယူတော့တင်တယ်ဟလာမဟုတ်ဘူးဆိုရင်ကို့ကြောင့်ကို့ရဲ့မိသားစုကို့ရဲ့ရောက်ရှိခဲ့တဲ့ဒေသတွေကလူတွေပို့ပြကူးဆက်တော့မယ်ဆိုရင်အမတန်မှဟိုတိုင်းပြည်အတွက်လည်းအန္တရာယ်ကြီးတယ်အဲ့ဒီဒေသလူတွေပြည်သူလူထုအတွက်လည်းဟလာအန္တရာယ်ကြီးတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီလိုက်သာမြို့နယ်ကနေပြီးတော့နေဒေသတွေကိုတောကြတဲ့ပြည်သူတချို့ကိုအထူးကျွန်တော်အနေနဲ့မေတ္တာရက်ချင်စင်တာကတော့ဒီကိစ္စဟာအဖုံးကွယ်ရမယ့်ကိစ္စလည်းမဟုတ်ဘူးနောက်တစ်ခါတော်တော်ကပြောသလိုဒီလိုဖုံးကွယ်လိုက်ခြင်းအပြင်ကိုယ်စီကရောဂါပိုးကလည်းပျောက်သွားမှာမဟုတ်ဘူးလို့ဖုံးကွယ်လိုက်ခြင်းအပြင်အကျိုးဆက်မကောင်းတဲ့အကျိုးဆက်တွေအများစုကထိခိုက်နိုင်တဲ့အကျိုးဆက်တွေနောက်ဆုံးကြီးရပြောရင်နိုင်ငံကိုထိခိုက်နိုင်တဲ့အကျိုးဆက်တွေကအများကြီးဖြစ်တဲ့အတွက်မဖုံးကွယ်သင့်တဲ့အရာကိုမဖုံးကွယ်ပဲနဲ့မမှန်ကန်ကန်နဲ့ဟာလာစစ်စဲဒီမှာမမကန်ကန်နဲ့ရယူပြီးမှဒီထောက်ခံချက်ရယူပြီးမှဒီလိုဆောင်ရွက်တင်ပါတယ်เนาะမြန်မာနိုင်ငံမှာကိုဗစ်ဖြစ်ပွားရာရန်ကုန်တိုင်းကအများဆုံးဖြစ်ပြီးရန်ကုန်တိုင်းကနေရပြန်မဲ့သူတွေဟာသက်ဆိုင်ရာနေရာဒီမှာကွာရန်တင်းဝင်ရတာဖြစ်ပါတယ်တိုင်းတရာကတော့ AR တိုင်းပြည်အခြားဒေသကနေအလုလာလုကြတဲ့သူတွေနေထိုင်တာများပြားတဲ့မြို့နယ်လည်းဖြစ်ပါတယ်